ကချင်ပြည်နယ်စွန်ပရာဘန်ဖြူဟာစခန်းကို KIA ကထိန်းချုပ်လိုက်ပြီလို့သိရပါတယ်။အဲဒီနောက်မြို့ကိုချင်းချောက်လျတဲ့အနေအထားမှာရှိပါတယ်။ကချင်ပြည်နယ်စွန်ပရာဘန်မြို့နောက်မှာရှိတဲ့ဖြူဟာတက်စခန်းတစ်ခုကို KIA နဲ့ပူးပေါင်းတပ်တွေကမေ9ရက်နေ့မနက်အစောပိုင်းကထိန်းချုပ်လိုက်တယ်လို့ KIA ပြောရေးဆိုခွင့်ရှိသူဘုံမှုကြီးနော်ဖူကတည်ပြပါတယ်။အဲ့စခန်းကခန်းလိုက်ရ46ကဖြူဟာစခန်းမှာအဲ့ဒီစခန်းကိုထိန်းချုပ်လို့ရပြီဆိုပြီးတည်င်းပို့လာတာရှိပါတယ်။လက်ရှိမှာနိုင်ငံရှင်းလင်းရေးလုပ်နေတယ်လို့ဘုံမှုကြီးနော်ဘောကပြောပါတယ်။စွန်ပရာဘွန်နဲ့မာတဝက်လောက်တာဝေးတဲ့အဲ့ဒီဖြူဟာစခန်းကိုမလလဲလောက်ကလေးက KIA နဲ့ပူးပေါင်းတပ်တွေကအင်အားအလုံးကြီးနဲ့တိုက်ခိုက်နေတာဖြစ်ပြီးတပ်ဘက်ကလည်းအပြင်းထန်ခုခံတိုက်ခိုက်တဲ့အတွက်နှစ်ဖက်ထိခိုက်ကြဆုံးမှုများပြားခဲ့တဲ့စခန်းလည်းဖြစ်ပါတယ်။အဲ့ဒီဖြူဟာစခန်းတွင်မှာဝင်ရောက်ရှင်းလင်းချိန်မှာတော့နှစ်ဖက်တိုက်ကြာဆုံးသူအရေအတွက်အများအများရှိခဲ့တယ်လို့သိရပါတယ်။ဆွန်ပရာဘန်မှာစခန်းငယ်တစ်ခုသာကျန်တော့ပြီးအဲ့ဒီစခန်းငယ်တွေကိုထိန်းချုပ်နိုင်ရင်မြို့ကိုရပြီဆိုပြီး KIA ကပြောနေပါတယ်။ဆွန်ပရာဘန်ရဲ့နေဝင်ချိန်မှာတက်စခန်းကမရှိတော့ပါပဲ။ဖြူဟာစခန်းနဲ့မြို့ချောင်းမှာစခန်းငယ်တစ်ခုပဲကျန်ပါတယ်။ဒါကိုအခုတိုက်နေတယ်ဒါပြီးလို့ရှိရင်တော့အကုန်လုံးပေါ့နော်မြို့ပါထိန်းချုပ်နိုင်တဲ့အနေအထားဖြစ်မှာပါလို့ဘုံမှုကြီးနော်ဘူးကပြောပါတယ်မြကြီးနော်ပူတော်ဟိုကားလမ်းမပေါ်မှာရှိတဲ့ဆွန်ဘရာဘွန်မြို့တဲကစခန်းတွေကိုမလ16နှစ်ကလေးက KIA နဲ့ပူပေါင်းတပ်တွေကတိုက်ခတ်နေတာဖြစ်ပါတယ်အဲ့ဒီအချိန်ကလေးက KIA နဲ့ပူပေါင်းတပ်တွေကဆွန်ဘရာဘွန်မြို့တဲကိုဝင်လာတဲ့အနေအထားပါကချင်ပြည်နယ်ထဲမှာ KIA KIO ဌာနချုပ်ရှီယာလိုင်ဇာနဲ့ဗမော်မမောက်ဖာကတ်ဝဲကတက်စခန်းတွေကိုလည်း KIA ဥဆောင်တဲ့ပူပေါင်းတပ်တွေကမလောက်ခုနှစ်နှစ်ကလေးကထိုးစစ်ဆင်တိုက်ခိုက်ခဲ့ပါလေ။နှစ်ဖက်တိုက်ပွဲတွေကပြင်းထန်ခဲ့တဲ့အတွက်ကြောင့်ထိခိုက်ကြဆုံးမှုများပြားခဲ့ပါလေ။လက်ရှိဒီမှာတော့ဖြူဟာကုန်းတွေကိုရထားတယ်လို့ပြောပါလေ။ဒါအပြင်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမြို့တစ်မြို့ဖြစ်တဲ့လွယ်ချေကိုလည်း KIA ကထိန်းချုပ်ထားပါလေ။မြန်မာထိုင်းလာအိုသုံးနိုင်ငံနယ်စပ်ရွှေသြိဂံဒေသလာအိုဗချံတုံဖုံမြို့နယ်မှာတကြံကြိုနေ့မနက်ပိုင်းကတော်လန်ရေးအတွက်ရန်ကုန်ငွေကောက်ခံတာလို့ဆိုပြီးစီတန်းလှည့်လည်ကြွေးကြော်တဲ့မြန်မာ18ဦးကိုလာအိုရဲတပ်ဖွဲ့ဝင်တွေကဖမ်းဆီးစစ်ဆေးပြီးမြန်မာဘက်ကိုလွှဲပြောင်းပေးခဲ့လိုက်ပါတယ်။ AB73 နဲ့ပါသူတို့ကိုဖမ်းဆီးပြီးနောက်မေလ3ရက်ကြောင်မှမြန်မာကိုပြန်ပို့ခဲ့တာလို့သိရပါတယ်။အဖမ်းခံရသူတွေဟာတောင်းညီအောင်နဲ့သွေးတောက်ညီအောင်လို့အမည်ရတဲ့ထောက်ပို့အဖွဲ့တွေကဖြစ်ပြီးအမျိုးသား73ဦးအမျိုးသမီး4ဦးဖြစ်ပါတယ်။လာအိုလေးစိတ်မှာမြန်မာအာဏာပိုင်တွေကအဖမ်းခံရတဲ့သူတွေကိုလာရောက်ခေါ်ဆောင်သွားပြီးတာချီလေးဝမ်ပုံဆက်လေးစိတ်ကတဆင်ချိုင်းနုံကိုခေါ်သွားတယ်လို့ဆိုပါတယ်။နောက်ပြီးတော့ဖမ်းဆီးခံရသူ18ဦးကိုလာအိုနိုင်ငံတုံဖုံမြို့နယ်ဘိုဂီယိုရဲစခန်းမှာစစ်ဆေးချိန်ဖမ်းဆီးခံရသူတွေက5ဦးဟာဖြစ်ချင်တော့မြန်မာဘက်ကအာဏာပိုင်တွေအလို့ရှိကြောင်းဓာတ်ပုံနဲ့တကွပေးပို့ထားတဲ့စီးရင်ထဲမှာပါဝင်နေသူတွေလို့လည်းဆိုပါတယ်။အဲ့ဒီဖမ်းရန်ထုတ်ခံရသူတွေဟာပြောရရင်တော့အာဏာသိမ်းမှုနောက်ပိုင်းစန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့တာစီတန်းလှည့်လည်မှုလုပ်ခဲ့တာထောက်ပံ့အဖွဲ့တွေကိုဦးဆောင်ခဲ့တဲ့သူတွေလို့သိရပါတယ်။ကျန်သူတွေကတော့ဝန်ရံပေးတဲ့မြန်မာနိုင်ငံသားတွေဆိုပါတယ်။အခုလိုဖမ်းခံရသူတွေကလာအိုကတရုတ်လက်နက်ကိုင်နဲ့ရှိပြီးတရုတ်ပိုင်နယ်ဝန်ထဲမှာလုံလောက်ကြသူတွေဖြစ်လို့တရုတ်ချုပ်ခန်းထဲမှာချုပ်နှောင်ပြီးပြန်လွတ်ပေးမယ်လို့ကနဦးအကြောင်းကြားပေးမယ်။မေလ3ရက်နေ့မှာတော့မြန်မာဘက်ကိုလာအိုအာဏာပိုင်တွေကလွှဲပေးလိုက်တာဖြစ်ပါတယ်။အခုဖြစ်စဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာလာအိုဘက်ကလည်းတစုံတရာထုတ်ပြန်တာမရှိသလိုမြန်မာဘက်ကလည်းပြန်လည်ပြီးတော့ထုတ်ပြန်တာမရှိဘူးလို့သတင်းတွေအရသိရပါတယ်။မြန်မာနိုင်ငံမှာပဋိပက္ခလေရှီလင်ကစားအိန္ဒိယနိုင်ငံတွေနဲ့နယ်စပ်ကုံသွယ်ရေးတရားခံတို့တိုးတက်ဖို့ထိုင်းနိုင်ငံကရှိမှန်းနေပါတယ်။မြန်မာနိုင်ငံရဲ့လက်နက်ကင်ပဋိပက္ခအပါအဝင်အိန္ဒိယတိုင်းပြည်တွေကနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဒီနှစ်နယ်စပ်ကုံသွယ်ရေးဟာတရားခံတို့သာတိုးတက်လာဖို့ထိုင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကရှိမှန်းနေပါတယ်။ပြီးခဲ့တဲ့နှစ်ကနယ်စပ်ကုန်သွယ်ရေးပမာဏဘတ်1.4 trillion ထိ1.6 trillion ခန့်လုံးကျော်နေသွားခဲ့လို့ဒီနှစ်မှာနယ်စပ်ကုန်သွယ်ရေးပြန်ကောင်းမွန်လာဖို့ရှိမှန်းထားတယ်လို့ပြည်ပကုန်သွယ်ရေးဌာနညွှန်ချက်ကပြောပါတယ်။ငွေကြေးဖုံးပွားမှုမြင့်မားခြင်းလောင်းနိုင်ငံမှာငွေကြေးလဲလှယ်မှုနှုန်းအားနည်းခြင်းနဲ့မြန်မာနိုင်ငံမှာပဋိပက္ခဖြစ်ပွားခြင်းအင်းဂျင်တိုင်းမြေတွေမှာကိုကျိုးဝါတာအစီအမံတွေကြောင့်နေဆက်ကုံတွေကြီးစင်ခဲ့ပေမဲ့ဒီနှစ်မှာတော့ပို့ကုန်ပမာဏတိုးမြင့်မှာဖြစ်တယ်လို့သူကဆိုပါတယ်မြန်မာနိုင်ငံရဲ့လက်နက်ကန်ပဋိပက္ခတွေကထိုင်းနဲ့မြန်မာကြားနေဆက်ကုံတွေကြီးပို့မှုကြစင်စီတဲ့စိုးရိမ်မှုဖြစ်စေပြီးပို့ဆောင်ရေးနဲ့ထောက်ပံ့ရေးကိုတက်ရောက်မှုဖြစ်စေနိုင်တယ်လို့ဆိုပါတယ်က
ကုန်သွယ်မှုအစဉ်ပြေစေဖို့အတွက်တစ်ခါသုံးလိုင်းစင်တွေထုတ်ပေးထားတဲ့နေဆက်စစ်ဆေးရေးဂိတ်တွေအားလုံးသုံးပြုတာပါဝင်မြန်မာအာဏာပိုင်နေတဲ့ဆေးဆက်ညှိနှိုင်းမှုအရှိန်မြင့်ဖို့ပုဂ္ဂလိကကဏ္ဍကအဆိုပြုခဲ့ပါတယ်ထိုင်းနိုင်ငံရဲ့မြန်မာကို ပုဂ္ဂိုလ်ပမာဏဟာ8.4ဘီလီယံထိ14.3ရာခိုင်နှုန်းရောင်းနေခဲ့ပြီးသွေးကုန်ပမာဏကတော့8.5ဘီလီယံထိ4.4ရာခိုင်နှုန်းကျဆင်းခဲ့တာဖြစ်ပါတယ်။ထိုင်းနိုင်ငံမှာဂျာမန်ပြီးခဲ့တဲ့လပိုင်းတွင်ကတိုက်ပွဲတွေပြင်းထန်ခဲ့ပါတယ်။ဒါကြောင့်ထိုင်းဘက်ကလည်းအခြေအနေကိုလေ့လာဆောင်ကြည့်ဖို့အတွက်အဒီတော့က ထိုင်းမြန်မာနယ်စပ်ကိုလာပြီးအခြေအနေကြည့်ပါတယ်။တလို့စေတော့ထိုင်းမြန်မာနယ်စပ်မျိုးဝီမြို့မှာတိုက်ပွဲတွေကတော့တည်ငြိမ်နေတဲ့အနေအထားရှိပေမဲ့ထိုင်းဘက်ကတော့လေးလာနေတော့မယ်လို့ပြောပါတယ်။ထိုက်တိုက်တွေ့ဖို့ရင်နေတိုးဖွဲ့ကတမင်ဖန်တီးနေတာလို့ရုရှားကပြောပါတယ်။ရုရှားနယ်စပ်အနေမှာနေတိုးဖွဲ့ကစစ်ရေးလေ့ကျင့်နေတာတွေဟာထိုက်တိုက်တွေ့မှုဖြစ်စေဖို့ဖန်တီးနေတာဖြစ်တယ်လို့
Steadfast Defender ဆီရေးလေးခြင်းမူဟာရုရှားနဲ့ထိစပ်နေတဲ့အရှေ့ဥရောပဘော်ဒါနိုင်ငံတွေမှာလောလောဆယ်ရောက်ရှိနေပြီလို့သာခါရိုဘာဆိုပါတယ်နေတိုးဖွဲ့ဝင်နိုင်ငံတွေကိုတိုက်ခိုက်မှုရုရှားကပြင်ဆင်နေတဲ့ဆိုတဲ့သတင်းမှာနိုင်ငံတကာကိုဖြန့်ချိနေကြပေမဲ့လောလောဆယ်လက်တွေ့မှာနေတိုးတပ်ဖွဲ့ဝင်တွေဟာရုရှားနဲ့စပ်အနီမှာလက်နက်မျိုးစုံဤပညာမျိုးစုံနဲ့စစ်ရေးလေ့ကျင့်နေပါတယ်နိုင်ငံတကာကိုသတင်းမှားတွေနဲ့လက်ဖျားပြီးရုရှားနဲ့ထိတ်တန့်ရင်ဆိုင်ဖို့စနစ်တကျပြင်ဆင်နေတယ်ဆိုတာထင်ရှားပါတယ်လို့ရုရှားနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရအမျိုးသမီးကဆိုပါတယ်စစ်ရေးကာလနောက်ပိုင်းအင်အားကြီးမားဆုံးဖြစ်တဲ့နေတိုးဖွဲ့ရဲ့Steadfast Defender စီးလေးခြင်းမူဟာ American Canada ပိုင်နက်ကစတင်ပြီးအရှေ့ဥရောပမှာအဆုံးသတ်မယ်ဆိုပါတယ်ကြီးရီလီတပ်ပေါင်းစုနဲ့ထူးတပ်ဖွဲ့ဝင်အင်အား9000တက်ခရီတန်ကြက်ကရင်1000ကျော်လေရင်တင်သင်းမောတွေပါဝင်တက်ခရီရေရင်အစင်း90ကျော်တိုက်လေရင်မျိုးစုံအစင်း80ကျော်နဲ့ drone တပ်ဖွဲ့တွေပါဝင်လေ့ကျင့်နေတာဖြစ်ပါတယ်ရုရှားနဲ့ဇက်နဲ့ထိနေတဲ့အရှေ့ဥရောပနိုင်ငံတွေမှာမေလတလလုံးဒီပါစည်ရေးလေ့ကျင့်မှုတွေလုပ်သွားမယ်လို့နေတိုးဖွဲ့ကနေပြီးသတင်းထုတ်ပြန်ထားတာဖြစ်ပါတယ်။ဒါအပြင်လက်ရှိအချိန်မှာပြင်သစ်အစိုးရနဲ့ဗြိတိန်အစိုးရပြောနေတာတွေဟာလည်းတခုမှမဟုတ်ဘူးလို့ရုရှားသမ္မတရုံးကပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ကပြောပါတယ်။ယူကရိန်းကိုလိုအပ်ရင်တပ်ဖွဲ့တွေစေလွတ်ဖွယ်မယ်ဆိုပြီးပြင်သစ်သမ္မတကပြောတယ်။ဗြိတိန်နိုင်ငံခြားရေးဝန်ကြီးကတော့တပ်ဖွဲ့ဝင်တွေဆေလွတ်တာမသိတော့ဘူးလို့ပြောပြီးယူကရိန်းနေအနေနဲ့ဗြိတိန်လက်နက်တွေနဲ့ရုရှားနိုင်ငံတွေတိုက်ခိုက်ခွင့်ရှိတယ်လို့ပြောတယ်။ပြင်သစ်နဲ့ဗြိတိန်တို့ရဲ့ပြောတဲ့စကားတွေဟာနားထောင်ကြည့်တော့တခုမှအဆင်မပြေဘူးဗျ။အင်မတန်အန္တရာယ်များပါတယ်။ပြဿနာတွေပိုဆူလာအောင်ဖန်တီးနေသလိုဖြစ်နေဆိုပြီးတော့ကရမ်လင်ရဲ့ပြောရေးဆိုခွင့်ရှိသူဒီမီထရီပက်စကော့ကပြောပါတယ်။တကယ်လို့ပြင်သစ်နဲ့ဗြိတိန်ကသာအဲ့ဒီလိုမျိုးလုပ်လာရင်ရုရှားအနေနဲ့ခေါင်းလုံးခံနေမှာမဟုတ်ပဲတိခံနေမှာမဟုတ်ပဲချက်ချင်းလက်တော့ပြန်မယ်ဆိုပြီးဒီမီထရီပက်စကော့ကချင်းချောက်ထားပါလေပြင်သစ်သမ္မတအီမနျူအယ်မက်ခရွန်ကတကယ်လို့ယူကရိန်းသမ္မတဆီလန်စကီကလိုအပ်လို့ပြင်သစ်စီကအင်အားတောင်းရင်ပို့ဖို့အဆင်သင့်မယ်လို့ပြောထားပါလေဒီလိုပြောဆိုချက်နဲ့ပတ်သက်ပြီးတော့ဒါဟာပြင်သစ်သမ္မတရဲ့တူတဲ့သဘောထားလားသို့မဟုတ်ပြင်သစ်ဒူမလွတ်တော်ကြီးအကုန်လုံးပါလားဆိုတာတော့မပြောတတ်ပါဘူး